KNU တွေဟာကြောက်เสียကောင်းတယ် KNU တွေဟာအလွန်ပဲရက်ဆက်ကြမ်းကြုတ်တယ်ဟိုးဆယ်စုနှစ်ကာလတွေမှာ KNU ကိုကြောက်เสียကောင်းတဲ့အဖွဲ့အစည်းတစ်ခုလို့သာသိခဲ့မြင်ခဲ့မှတ်သားခဲ့ရပါတယ်ဒါပေမဲ့စစ်ကောင်စီအာဏာလုပြီးနောက်ပိုင်းကျွန်တော်အလွန်ပဲကြောက်ခဲ့တယ် KNU နယ်မြေကိုသွားရဖို့အကြောင်းပေါ်လာခဲ့ပါလေစစ်တပ်နဲ့တပ်ဖို့ပေါ့ကြောက်ကြောက်နေပဲ KNU နယ်မြေတစ်ခုစီရောက်သွားခဲ့တယ်ပေါ့ဗျာတွေးထင်ထားတဲ့အတိုင်းပဲ KNU အဖွဲ့စည်းကလူတွေနဲ့ KNU စစ်သားတွေကိုစတွေ့ရဲ့အချိန်မှာတကယ်ပဲထိတ်လန့်နေမိခဲ့ပါတယ်ပြည်သူတွေကိုစစ်ကောင်စီထဲ့ခဲ့တဲ့ဂျင်းကတော်တော်လေးအောင်မြင်ခဲ့တာပဲသူတို့ကလည်းဒါကိုအခဲခံမိကြတယ်ဗျအတီပေါင်းနဲ့နောက်ပြီးချောက်လန့်ကြသေးရဲ့ဗျစီကံတစ်ခုချိုးဖောက်မိရင်အပြစ်ပေးတာအရန်ကျန်းတဲ့အကြောင်းပေါ့ကို့မှာတော့ရှူးမပေါက်ချရုံတမဲကြောက်ထူးတွေတုံလို့နောက်6လလောက်ကြာတော့ကျွန်တော်ဒေါနာတောင်တန်းကြီးကိုတဆိတ်ဆိတ်ကြည့်ပြီးမခွဲနိုင်မခွာရက်ဖြစ်နေပြီကရင်ရိုးရအစားတောင်များကိုလည်းမြေရှက်ရင်စားတောက်နေတတ်ပြီရိုးသားပွင့်လင်းဖော်ရွေတဲ့ကရင်လူမျိုးရဲပေါ်များနေတယ်ညီကိုရင်းပမာရင်းနှီးခင်မင်ခဲ့ကြပြီအစစရာရာဖြူးဆိုင်ဆောင်းလျှောက်ပေးခဲ့တယ်တမာတမတ်ရှိတော့ကျင်နာတတ်တော့အဖူးတို့အတီးတို့အကြော့တို့ကိုလည်းလေးစားချစ်ခင်အားကျနေမိပါပြီအဖိနှိတ်ခံရသောကရင်လူမျိုးတို့အဖိနှိတ်ခံအခြားသောလူမျိုးတို့အတွက်သာမကဖက်ဒရယ်ဒီမိုကရေစီဖြစ်ပေါ်ရေးအတွက်ပြည်သူဘက်ကပြက်ပြက်တသားယက်တီထားသော KNU အဖွဲ့အစည်းကြီးရဲ့နိုင်ငံရေးစစ်ရေးအမျှော်မြင်ကြီးမှုသဘောထားကြီးမှုအဖက်ဘက်ကစူးစမ်းနေရတွေကိုလည်းသိမြင်ခဲ့ရပြီးတဲ့နောက်စနစ်တကျဖွဲ့စည်းတည်ဆောက်ထားတဲ့ KNU အဖွဲ့အစည်းကြီးတစ်ခုလုံးကိုလေးစားဂုဏ်ယူမိပါတယ်ဒီຫນွေဦးတော်လန်ရေးမှာကျွန်တော်တို့ကလက်မခံဘဲနှင်လွတ်လိုက်ရင်ကျွန်တော်တို့တော်တော်ဒုက္ခရောက်ရမှာပါအဲ့ဒီအထက် KNU နဲ့တကွတခြားသောတိုင်းရင်းသားအဖွဲ့အစည်းများကိုလည်းကျေးဇူးတင်အတိအမှတ်ပြုရမှာဖြစ်တယ်လို့ကျေးဇူးတင်ပါတဲ့ဆိုယုံနဲ့မပြီးပဲတိုင်းရင်းသားညီကိုမောင်နှမတွေရဲ့လိုအပ်ချက်တွေကိုလည်းတစ်ဖက်တစ်လမ်းကနေဝိုင်းဝန်းကူညီပံ့ပိုးပေးကြရမှာဖြစ်ပါတယ်ဒါဟာအခြေခံလူအကျင့်ဝတ်ပါတက်နိုင်တာတက်နိုင်တော့ကူညီပေးကြပါတော်လန်ရေးကြီးပြီးရင်တဘာဝအလှပတွေအများကြီးရှိနေတဲ့တိုင်းရင်းသားနေမျိုးတွေကိုအလေပတ်သွားတဲ့အခါလက်ပြလုံစွာနဲ့သွားရောက်လေပတ်နိုင်ကြပါစေမြူတော်လည်းရေးမှာအဖိနှိတ်ခံပြည်သူနဲ့အတူအကြမ်းဖက်စစ်ကောင်စီကိုအဖက်ဘက်ကနေတော်လန်နေကြတဲ့ကရင်မျိုးသားစီယုံ KNU ကရင်အာမီကချင်လူမျိုးရေးတပ်မတော် KIA တအောင်လွတ်လပ်ရေးတပ်မတော် TNA ရခိုင်တပ်မတော်အာရကန်အာမီနဲ့မြူတော်လည်းရေးမှာဗတ်ပေါင်းစုံကပါဝင်နေကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများအားလုံးကိုလေးစားရဲ့မှတ်တမ်းတင်လိုက်ရပါတယ်ကျွန်တော်တို့တူဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ပေါ်ထွန်းလာရေးအတွက်လက်နက်ကိုင်တိုက်ပွဲဝင်နေကြတဲ့ရဲဘော်များအားလုံးကိုလေးလေးစားစားဂုဏ်ပြုမှတ်တမ်းတင်ရင်ရှားရနေရာကနေတော်လန်ရေးအောင်မြင်သည့်အထိပါဝင်တွန်းလှန်တိုက်ခိုက်သွားပါမယ်လို့ခတိတစာပြုလိုက်ရပါတယ်အခုလေ KNU ဟာတကယ်ကြောက်စရာကောင်းပါလေစစ်ကောင်စီကကောင်းနေဖင့်တုံအောင်ကြောက်ရတယ် KNU ပေါ့ဗျာမြန်မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်
အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုက်တပ်ဖွဲ့ဝင်တွေကြတယ်ပြည်သူကာကွယ်ရေးဝော်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PD ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်